တို့ဒီစကိုင်းတိုင်းဒေသကြီးဟုံးလင်းမြို့နယ်အတွင်းရှိမန္တကြီးအုပ်စုကုရုံကြီးဝအမကမူလုံကျောင်းပေါ့ဗျာအဲ့ဒါကြောင့်ကျွန်တော်တို့ဒီအမကကျောင်းလေးကတော့ရခိုင်ကကိုယ်စင်တစ်ခုကစပြီးမှဒီကျောင်းလေးကိုတည်ဆောက်ခဲ့ပါတယ်ဒီနေ့အချိန်အထိအစိုးရငွေပံ့ပိုးမှုဆိုတာကျွန်တော်တို့မရခဲ့သေးပါဘူးအဲကျွန်တော်တို့ကျောင်းဆောက်ထားတာမလုံလို့ဒါအကာအရန်နေမရှိတော့ကလေးတွေအတွက်ဒါဆယ်ဆံမတွေမူလီဝဒလာရတဲ့ခါကျတော့ပြန်မနဲ့ကလေးတွေဒါဒါလည်းကောင်းကောင်းမစင်ဘူးဒါကလေးတွေလည်းဒါနောက်နီးတွေပေါ့ဒီကျောင်းနဲ့ပတ်သက်လို့တော့ဒါပထမဆုံးကစလို့ဒီဒါတင်ကျောင်းကတော့နိုင်ငံတော်ရှာပြီးကြတာတော့ဒါဟုတ်တယ်ပေါ့လေဒါပေမဲ့နိုင်ငံတော်နေနဲ့အဲရံမုံငွေတို့ဒီပတ်ကြံငွေတို့ချပူးခဲ့တာရေလို့တော့အခုရှင်တီးမရှိသေးဘောလေဒီကျောင်းနဲ့ပတ်သက်လို့ပါဂျာနဲ့ဟိုရေတွင်းတို့အင်တာလေးတော့သူတို့ချပြီးသွားပါတယ်ကျွန်တော်ဒီကျောင်းဆောင်ဆော့လို့ပို့ရတဲ့အတွက်ကိုဒါနိုင်ငံတော်ကပတ်မှုဆိုတော့ကျွန်တော်တို့မရခဲ့သေးပါဘူးဒါကြောင့်မို့လဲပဲကျွန်တော်တို့ဒီဒေသခံကလူတွေနဲ့တက်မြတ်တို့လေးကိုကိုတို့ကိုရာစနစ်နဲ့ပဲကျောင်းများကိုတည်ဆောက်ခဲ့ပါတယ်အခုလက်ရှိမူလွန်ဆောင်ဆိုတဲ့အဆောင်လေးတစ်ဆောင်ဆောက်ထားတာရှိပါတယ်ကျွန်တော်တို့ယနေ့ရှင်ထီမဟိုအမိုးအကာအမိုးတော့ပဲရှိတာပါအကာတော့ခင်းလို့ဆိုတာမဖြစ်ဆုံးသေးပါဘူးဒါအနေငံတကာကနေပြီးမှကျွန်တော်တင်ပြခြင်းလည်းဖြစ်ပါတယ်ဒါအထက်လူကြီးများများလည်းတနာတဲ့အနေနဲ့ပဲကျွန်တော်တို့ကိုကြည့်ပါဘူးပြန်လဲကြည့်ရှုပေးပါလို့ကျွန်တော်ဆောင်ရွက်ပေးပါလို့ကျွန်တော်ပဲမြစ်တရခံပါတယ်ခင်ဗျာဒါပညာရေးအတွက်ဒါသူ့အချိန်နဲ့သူ့အချိန်မပြည့်စည်တဲ့အတွက်ကြောင့်မို့ဒါကျွန်တော်တို့ကတော့ဒါနိုင်ငံတော်အတွက်ကိုဒါဘတ်ဂျက်ငွေတွေအဲနိုင်ငံတော်ချပြီးတဲ့ဟာကလည်းလိုအပ်တယ်အဲ့ဒါမျိုးလေးလေးဒါဗာလဲဒါရည်တွင်းအဲ့ရည်နဲ့အင်တာကတော့ဒါကျွန်တော်တို့ဒါနိုင်ငံတော်ကပန်ဘူးကတို့ပန်ဘူးငွေရောက်ခဲ့တော့ပေါ့နော်အဲ့ဒီဒီအကြောင်းအတွက်ဒီဟာလာပြန်ကြီးဖြစ်ထားတဲ့အတွက်ကိုဒါကျွန်တော်တို့ရွာသားတွေအနေနဲ့ဒါလုပ်မယ်ဆိုရင်ရှင်းလင်းကားနည်းနဲ့ဒါမပြီးကြီးနိုင်ဘူးပေါ့ကြာတော့အဲ့ဒါညီမတို့လည်းနိုင်ငံတော်အနေနဲ့အဲတတ်နိုင်ဆုံးတနာဆိုအဖြစ်ဒါကူညီပြီးမှပံ့ပိုးပေးခဲ့မယ်ဆိုရင်တော့ဒါအကောင်းဆုံးမို့ကြာတော့ကျွန်တော်ဆန္ဒနဲ့မှတော့ဒီလောက်ပေါ့ပဲ